နမ်ဆန်မြို့မှာစစ်ကောင်စီတပ်ကအယက်သားများဦးတည်ပြီးလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အယက်သားတဦးတွေဆုံးပြီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တအောင်းပြည်တမဟာနှင့်နယ်မြေနမ်ဆန်မြို့နယ်မှာဩဂုတ်လ12ရက်နေ့ညအချိန်စစ်ကောင်စီတပ်ကအယက်သားတွေကိုဦးတည်ပြီးလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့ရမှာအယက်သားတဦးတွေဆုံးပြီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မနေ့ည 7:33 မိနစ်မှာတစ်ချိန်, 7:45 မိနစ်မှာတစ်ချိန်, 7:57 မိနစ်မှာတစ်ချိန်စုစုပေါင်း3ချိန်လာရောက်ပြီးဘုံ6လုံးကျဲချတိုက်ခိုက်ခဲ့ပါတယ်။အဆိုပါဘုံကျဲတိုက်ခိုက်မှုတွေကြောင့်နမ်ဆန်မြို့မြို့လယ်ရပ်ကွက်ရှိ EPC ရုံးအတွင်းမှာကြားရောက်ပောက်ကွဲခဲ့ပြီးရုံးဝန်အတွင်းမှာရှိတဲ့အသက်30နှစ်အရွယ်ဒေသခံတဦးသေဆုံးသွားကတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင် EPC ရုံးဝန်အတွင်းမှာရှိတဲ့ Transformer ဆက်များထိခိုက်ပျက်စီးသွားတဲ့အပြင်ဘေးပတ်ဝန်းကျင်မှာရှိတဲ့မြို့မဂိုင်းချုပ်ကျောင်းနဲ့ဒေသခံနေအိမ်အဆောက်အအုံ၅လုံးထိခိုက်ပျက်စီးသွားခဲ့ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ6ရက်နေ့ကလည်း PSLF TNRA အုပ်ချုပ်တဲ့ကုခိုင်မြို့မှာစစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့ပြီးဒေသခံ6ဦးသေဆုံးက10ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်လူနေအိမ်နဲ့ဆိုင်ခန်းပေါင်း400ကျော်လည်းမီးလောင်ပျက်စီးသွားခဲ့ပါတယ်ရှင်။